ဒီမီးဒေတာဒီမီးကမောင်ပြားရဲ့အသေးနှလုံးကိုပလေးပိုင်းတိုင်းမှာဆွေးဆောင်လို့ကအသေးကိုပြေးလို့ဘယ်လိုပြေးလို့ပြေးမှာလဲမတော်မောင်ပြားတို့ရောက်ကြကြည်ရအခုကိုကိုယ်ကြီးတမီးကိုမင်းတက်ခဲ့ခြင်းလို့စိုးစားရှိမပါလားခွာဒီမှာလည်းမတော်မောင်ပြားကလေတခုမကခုံမောင်းကလေးကတော့ကိုယ်လီပဲစီဒီတမီးဒေတာနဲ့ဒီမီးကလေအတမကစေတမီးတယောက်လားစေတမီးတကယ်ကြီးတရှိမပြေးနဲ့တရှိမပြေးနဲ့ Shine the bright side, shine the bright side. Kai mega budu mubiya na rotwe.